ကျော်ဟင်းဘောကတော့ငါရေးခဲ့တဲ့ဝတ္ထုတိုလေးတစ်ပုဒ်ပါကျွန်တော်အမေဒုတိယလူဒေါ်ချိုချိုအသက်69နှစ်အမေမဆုံးခင်21ရက်အလိုမှာကျွန်တော်ကိုပြောစရာတွေရှိတယ်ဆိုလို့အမေစီကျွန်တော်ရောက်သွားပါတယ်အမေနဲ့တွေ့တွေ့ချင်းအမေကဘာပြောလဲဆိုတော့သူ့ရဲ့နောက်ဆုံးအချိန်ကိုရောက်ပြီထင်တယ်တဲ့အဲ့ဒီနေ့ကစပြီးသူ့ညီမလိုချစ်ခဲ့တဲ့ဒေါ်ဆိုးမြင့်တို့အိမ်မှာ9ရက်နေပြီသူပြောချင်နေတဲ့စကားတွေပုံပွင့်လင်းလင်းပြောချင်နေတဲ့ဒုတိယ9ရက်ကြာရင်ကျွန်တော်အိမ်မှာနေပြီသူပြောချင်နေတဲ့စကားတွေအကုန်ပြောမယ်တဲ့နောက်ဆုံး9ရက်ကိုတော့သူ့အိမ်မှာသူပြန်နေမယ်တဲ့အဲ့ဒါစီစဉ်ပေးပါလို့ကျွန်တော်ကိုတာဝန်ပေးတယ်အမေရဲ့နောက်ဆုံးအချိန်လေးမှာအမေဖြစ်ချင်တာတွေဖြစ်စေရမယ်လို့စိတ်ထဲထားပြီးဟုတ်ကဲ့လို့ခေါင်းငိမ့်လိုက်ပါတယ်တိုင်ရင်9ရက်နှုန်းနဲ့အမေစိတ်ကြိုက်ခွဲတမ်းရှာပြီးအလဲကြနေနေတဲ့အချိန်မှာကျွန်တော်ကလည်းဘာမှမသိအလုပ်တွေရှုပ်ထွေးနေမိပါတယ်ကျွန်တော်အိမ်မှာဒုတိယတုပ်9ရက်နေပြီလို့စမ်းချောင်းကသူ့အိမ်ပြန်တော့မယ်လို့ပြောမှကျွန်တော်အိမ်မှာနေခဲ့တဲ့9ရက်လုံးလုံးအမေပြောချင်တယ်ဆိုတဲ့စကားတွေတခွန်းမှနားမထောင်ဖြစ်ခဲ့ဘူးဆိုတာသတိဝင်လာပါတယ်ကျွန်တော်တော်တော်ထိခိုက်သွားတယ်ပထမဆုံးလုံးမိတာကတော့ကျွန်တော်လှုပ်ဖို့ကင်ဘက်ပညာရှင်တွေထောက်လုပ်သူတွေကိုအမေနဲ့ပတ်သက်တဲ့အရှင်တွေအားလုံးသဘောပေါက်အောင်ပြောပြပြီးအလုပ်တွေခဏရက်အမေနားမှာကျွန်တော်နေပေးလိုက်တယ်။ဒီလိုအချိန်မျိုးမှာအမေပြောချင်နေတဲ့စကားတွေကိုကျွန်တော်နားထောင်ပေးသင့်တယ်လို့လူလောကတွေကထွက်သွားကန်ဒီအမေအနေနဲ့နားထောင်ဖို့လဲဗုဒ္ဓတရားတော်နဲ့ပတ်သက်တဲ့စကားတွေပြောပြလိုက်ဖို့လိုလိမ့်မယ်ဆိုတာကျွန်တော်သိနေပါတယ်။ဒါပေမဲ့အမေသိအောင်ဘလို့ပြောရမှန်းကျွန်တော်မသိဘူးဖြစ်နေတယ်။အမေသိတဲ့နဲ့သဘောတရားစကားတွေကိုပြောပြနိုင်မဲ့ဥစိန်မြမောင်ဆိုတဲ့ပုံကိုကြီးကိုဘာဂရာလန်းကခိုးတက်ကြီးဖရားထဲမှာအမြန်သွားချာအကျိုးအကြောင်းပြောပြအကျိုးအကြောင်းပြောပြဆိုတာကအမေရဲ့နောက်ဆုံးအချိန်မျိုးမှာအမေအတွက်ကျွန်တော်ဘာလုပ်ပေးရင်အထီးအယောက်ဆုံးဖြစ်မယ်ဆိုတာကျွန်တော်သိနေတယ်ဒါပေမဲ့အမေသိအောင်ကျွန်တော်မပြောတတ်ဘူးအဲ့ဒါဥစိန်မြမောင်ကအမေသိအောင်ပြောပေးဖို့မိခင်တယောက်ကိုထိရောက်တဲ့ဂျေဇုဆက်မှုတစ်ခုပေးလိုက်ရှင်တဲ့အကြောင်းပြောပြလိုက်တယ်။ဦးစိန်မြမောင်ကလည်းသဘောပေါက်လွယ်တယ်။အေးအေးဆိုပြီးတော့တခါတည်းလိုက်ခဲ့ပါတယ်။အိမ်ရောက်တော့အမေဟာအဖေကဒင်းပေါ်မှာအိတ်နေတယ်။ဒီမြင်ကွင်းကကျွန်တော်တို့မိသားစုအတွက်တော်တော်ထူးဆန်းနေပါတယ်။ဘာဖြစ်လို့လဲဆိုတော့အဖေကဒင်းပေါ်မှာအဖေကလွှဲရင်ဘယ်သူမှမအိတ်ရဲပါဘူး။အဖေကိုအမေပါဝင်ကျွန်တော်တို့သားသမီးတွေအားလုံးကအယံကိုကြောက်ခဲ့ရပါတယ်။အဖေကသူပြောချင်တဲ့စကားကိုသာပြောပြီးသူ့ကိုပြန်ပြောစေတဲ့အခွင့်အရေးမျိုးဘသူကမှမပေးခဲ့ပါဘူးအဖေထိုင်တဲ့ခုံမှာအဖေကလွှဲရင်ဘသူမှမထိုင်ရဲပါဘူးအဖေစားတဲ့ပကံအဖေကိုင်းတဲ့ဇွန်ခရင်ဆိုရင်ဘသူမှသုံးဆွဲခွင့်မရှိပါဘူးအဖေရှိတဲ့နေရာမှာအဖေရှိကဘသူမှဖျက်ပြီးမချောက်ရဲပါဘူးအမေဆိုရင်လည်းအဖေခေါ်မှအနာကိုတွားရတယ်လို့ကျွန်တော်တို့သိထားပါတယ်ခုတော့အမေရအဖေကရင်ပေါ်မှာအိတ်နေလေရဲ့ဒီတက်တီတွေအမေစီကိုဘလို့ရောက်လာတာလဲခြေသမျှအာရင်လေးအမေထုတ်သုံးပြီးထင်ပါရဲ့အမေနဲ့ဥစိန်မြမောင်နဲ့မိတ်ဆက်ပေးလိုက်တယ်လူသားတယောက်ဟာလူလောကထဲကပြန်ထွက်သွားကနေမှာဘာတွေကိုလှုပ်တင်နေဘာတွေကိုတည်တင်နေဆိုတာတွေဥစိန်မြမောင်ကစိတ်ရှိရှိနဲ့ပြောပြပါတယ်အမေကလည်းတည်တည်ချာချာအာယုံဆိုင်ပြီးနားထောင်ပါတယ်သုံးရံမြောက်တဲ့နေ့မှာအမေကတော်တော့ပါပြီတဲ့ဦးစိန်မြမောင်ပြောတာတွေသူလှုပ်ကြည့်ပါမယ်ပြောပြီးဦးစိန်မြမောင်နဲ့ဆွေးနွေးမှုအစီအစဉ်ကိုရက်ခိုင်းနေကျွန်တော်ကလည်းဟုတ်ကဲ့ဆိုပြီးဦးစိန်မြမောင်ကိုကျေးဇူးတင်တဲ့အကြောင်းအထက်ထက်အခါခါပြောပြီးပြန်ပို့ပေးလိုက်ပါတယ်ဦးစိန်မြမောင်ပြောတဲ့ကြင်ကြံမှုကိစ္စတွေကိုမနှောကံမြောက်လုပ်နိုင်ဖို့အတွက်သူ့စိတ်ထဲမှာနှစ်ပေါင်းများစွာတင်းထားသလိုဖြစ်နေတဲ့အာယုံတွေအကုန်လုံးကိုထုတ်ပြမှဖြစ်မယ်လို့ကျွန်တော်ကိုပြောပါတယ်ချုပ်နေတဲ့အာယုံတွေအားလုံးချင်းမှဥစိန်မြမောင်ပြောတဲ့တရားတွေအမေကျင့်လို့ရမှာတဲ့တခုရှိနေရင်နောက်တခုထည့်လို့ရမှာမဟုတ်ဘူးတဲ့နှစ်ပေါင်း90ကျော်မင်းတို့အဖေစီကရမလားလို့မိမသားတယောက်အနေနဲ့မျှော်လင့်ခဲ့တာတွေမပြောဖြစ်ပဲတင်ထားခဲ့တာတွေကိုဖယ်ထုတ်ပြလိုက်ရမှာကိုတော့နှမျောတဲ့သားရဲ့တဲ့ကဲကြည့်အောင်ဒေါ်ရှိုးရှိုးအသက်69နှစ်ကြီးတယောက်ဆုံးကနေ3ရက်အလိုကြမှာတစ်သက်လုံးမပြောဖြစ်ခဲ့လို့တင်ထားတဲ့ဇကားတွေအားလုံးကိုအာယုံတွေကထုတ်ပြတော့မယ်တဲ့မင်းအဖေရဲ့ဒုတိယအိမ်အောင်ဘက်ဖြစ်ခဲ့ရပြီမဲ့အမေဟာမင်းအဖေရဲ့ပထမလူဖြစ်ချင်ခဲ့တာဟာ
အမေရဲ့အဖြစ်အချင်းဆုံးစာနာတစ်ခုပါပဲ။ဒါပေမဲ့အမေဟာမင်းအဖေရဲ့ပထမနေရာကိုခုချိန်ထိမရခဲ့ပါဘူးကွယ်။ဟုတ်ပါပြီအမေ။ကျွန်တော်ကလည်းအဲ့ဒီအမေနဲ့အဖေအကြောင်းကိုတိတ်သိကျင်နေတာပါပဲ။အမေဟာအဖေရဲ့ပထမနေရာကိုဘာကြောင့်မရခဲ့သလဲ။အဲ့ဒီပထမနေရာကိုမရခဲ့မှန်းသိလျက်နဲ့အဖေနားမှာဘလို့စိတ်မျိုးထားပြီးနေနိုင်ခဲ့သလဲ။နေလို့ရခဲ့သလဲ။ပြောပါမေ။အပွင့်လင်းဆုံးပြောပြပါအမေဘွားမှာအမေအဖေဥွှေစံဦးကလွဲရင်တစိမ့်ယောက်ျားဆိုတာကိုတခါမှမပတ်သက်ခဲ့ဘူးကျောင်းနေတုန်းကလည်းမိခရဲတွေကြီးနေတဲ့ကျောင်းမှာဘော်ဒါနေခဲ့ရတာစနေတနင်္ဂနွေကျောင်းပိတ်ရက်တွေမှာအိမ်ပြန်ခွင့်မရခဲ့ဘူးနေရာတီကျောင်းကြီးပိတ်မှသာအိမ်ပြန်ရတာအိမ်ရောက်ရင်လည်းဘဲမှသွားခွင့်မရှိဘူးယောက်ျားတွေဆိုတာကိုအိမ်ရှိကဖျက်သွားတဲ့အချိန်လေးမှာမှမြင်ဘူးတာပဲရှိတယ်အမေအဖေကထုတ်ပြန်ထားတဲ့ဥပဒေအရအမေတို့မိသားစုရဲ့ယဉ်ကျေးမှုထုံးစံအနေအထားအရယောက်ျားတစ်ယောက်နဲ့ပတ်သက်တဲ့ယဉ်ခုံခွင့်အာယုံမျိုးဆိုတာမရဘူးဘူးအမေအဖေဥွှေစံဦးဆုံးသွားတဲ့အချိန်ထိပါပဲအမေအဖေဆုံးပြီးလို့ရက်လည်တဲ့နေ့အမေတို့အိမ်ကိုဒေါ်ထားဆိုတဲ့မိန်းမကြီးတယောက်ရောက်လာတယ်အဲ့ဒီဒေါ်ထားဆိုတာမင်းတို့အဖေရဲ့အမေမင်းတို့အဖွာဖြစ်လာမဲ့မိန်းမကြီးပဲအဲ့ဒီဒေါ်ထားနဲ့အမေအမီနဲ့တိုးတိုးတိတ်တိတ်ပြောကြဆိုကြတယ်အဲ့ဒီဒေါ်ထားကြီးပြန်ကားနီးမှာအမေကိုပြောတယ်ကျောင်းဆက်မနေနဲ့တော့တဲ့သူ့သားကိုယူရမယ်တဲ့တက္ကသိုလ်ကဘွဲရရင်ဘာလုပ်မဲညာလုပ်မဲဆိုတဲ့အမေစိတ်ကူးတွေအားလုံးအိမ်ချေကချွန့်နှုံထဲမှာလွှင့်ပစ်လိုက်ရတဲ့သားကြီးမင်းအဖေကပထမအိမ်အောင်နဲ့ကွဲပြီးစိတ်လေနေတယ်တဲ့အဲ့ဒါကိုပါထိမ့်သိမ့်ပေးရမှာတဲ့အမေတို့လိုရိုးသားတဲ့လူမှဖြစ်မှာတဲ့အတိုင်းဝိုင်းမရှိတဲ့လူမှဖြစ်မှာတဲ့အမေလိုပုံစံမျိုးမှစိတ်ချရမှာတဲ့ဒေါက်တာရဲ့ရှင်းအောင်ပြီးပြောဆိုမှုတွေဟာအမေလှုပ်လို့ကိုမရတော့ပါဘူးယောက်ျားတစ်ယောက်ယူဖို့အတွက်သူတို့ချင်းပြောနေကြတဲ့ဇကားတွေဟာအမေလိုမိန်းမတစ်ယောက်အတွက်တော့အသည့်အစမ်းတွေကြီးပါပဲတာကြီးခုလာမဲ့စက်တင်ဘာ21ရက်နေ့ကျရင်မင်းအဖေလာမယ်တဲ့အမေကကြိုရမယ်တဲ့စက်တင်ဘာ21ရက်နေ့ဆိုတာအမေမွေးနေ့အမေဘွားအတွက်အမေယူရမယ့်ယောက်ျားကိုအမေမွေးနေ့မှာအမေကကြိုရမယ်တဲ့ကဲအဲ့ဒီတိုက်ဆိုင်မှုတွေဟာမင်းအဖေနဲ့အိမ်အောင်ပြုတ်ပြစ်သွားအောင်ပံ့ပိုးမှုတွေဖြစ်စေခဲ့တယ်ယောက်ျားတယောက်ကိုအဲ့ဒီလိုတိုက်ဆိုင်မှုတွေနဲ့လက်ထပ်ရမယ့်အမေရင်တယ်ဝင်ကြည့်ဘလို့ဖြစ်နေမလဲလို့အမေဘွားမှာမျှော်တယ်ဆိုတဲ့ခံစားမှုဟာအဲ့ဒီစက်တင်ဘာ21ရက်နေ့အမေမွေးနေ့ကစတာပါပဲ။မင်းတို့အဖေဟာအမေတို့အိမ်ကိုလာမယ်တဲ့လေ။မင်းတို့အဖေရဲ့ဒုတိယမြောက်အိမ်တော်အဖြစ်ပေါင်းသင်းပေးရမှာတဲ့လေ။မင်းအဖေဆိုတာဒေါ်ထားရဲ့တဦးတည်းသောသားတဲ့။မြန်မာနိုင်ငံမှာပထမဆုံးသောဘုရင်ခံဖြစ်တဲ့စာကြည်အေမောင်ကြီးဆိုတဲ့ပုဂ္ဂိုလ်ကြီးရဲ့တူတော်တဲ့။လက်ရှိခရိုင်ရဲဝန်ဆိုတဲ့ရဲအရာကြီးတစ်ယောက်တဲ့။အသားကဖြူပြီးချောတယ်တဲ့ယူနီဗာစီတီမှာနှစ်နှစ်တက်ဖူတယ်တဲ့ဆွေမျိုးအတိုင်းဝိုင်းကြီးတယ်တဲ့မျက်နှာဖြူတွေနဲ့အလုတ်တွဲလုံနေတယ်ဆိုတော့စီကန်းအရန်ကြီးတယ်တဲ့မင်းတို့အဖေကတော့တကယ်ပါပဲလူကိုမမြင်ဘူးသေးဘူးတာမန်ကျောင်းသူတယောက်ရဲ့ဘဝရည်မှန်းချက်တွေကိုရက်ပစ်ဖို့တစ်ချက်လို့အမိန့်တွေပေးပြီးပိုင်ဆိုးပိုင်နဲ့အနိုင်ယူနိုင်စွမ်းရှိတဲ့လူတယောက်ပါပဲဒီလိုယောက်ျားမျိုးလောကမှာရှိနေတယ်ဆိုတာအမေလိုအညာတော်ဘလို့လုတ်ပြီးသိနိုင်ပါလေဒီလိုအာခယောက်ျားတယောက်ကိုမှအမေကယူရမယ်တဲ့တာကြီးအိမ်အောင်မပြူဘူးသေးတဲ့မိန်းမတယောက်ရဲ့စိတ်ဆန္ဒစောမှုများတာရဲ့အဲ့ဒီစက်တင်ဘာ21ရက်နေ့တုန်းကဆိုရင်အမေလေးမနက်3နာရီခန့်ကနိုးနေတယ်သိလားအမေရဲ့လှုပ်လှုပ်ရှားရှားမငြိမ်မသက်ဖြစ်နေမှုများအမေကိုယ်တိုင်အံ့ဩမိတယ်ဒါရီဟာအမေဘဝထဲကိုပထမဆုံးအဝင်ခံလိုက်မိတဲ့မင်းအဖေရဲ့လွှမ်းမိုးမှုပါပဲပထမအိမ်အောင်ပြက်ပြီးသားယောက်ျားတစ်ယောက်နဲ့အမေအိမ်အောင်ပြုတ်ရင်အမေသားလင်းပထမဖြစ်ရမယ်လို့စိတ်မကူးခဲ့ပေမဲ့တခုလက်ယောက်ျားမျိုးနဲ့လက်ထပ်ခဲ့ရတဲ့အမေဘဝကံကြမ္မာဒုတိယလူအဖြစ်သာနေပြီးဖို့လားအားလုံးလိုလိုပြည့်စုံနေတဲ့မင်းအဖေဟာပထမအိမ်အောင်နဲ့တရားဝင်ကွာချင်းပြီးတာမန်ရက်ွက်ထဲကတာမန်အဆင့်သာရှိတဲ့အမေလိုမိန်းမတစ်ယောက်နဲ့စုံစည်းဥပပေါင်းမှုတွေဟာအမေဘဝဒုတိယလူသားဖြစ်ဖို့လား
မင်းဖေလိုယောက်ျားတယောက်ရဲ့လွှမ်းမိုးမှုအောက်မှာနေဖို့အတွက်အမေဟာဒုတိယလူအဖြစ်တည်တံ့မွေးဖွားလာတာလားယောက်ျားဆိုတာနဲ့ပတ်သက်ပြီးရင်ခုန်နဲ့ခံစားမှုမျိုးမရှိဘူးတဲ့အမေဟာဂျေမောင်စိန်လို့ခေါ်တဲ့မင်းတို့အဖေနဲ့တွေ့ရင်ဘယ်လိုစကားမျိုးကိုစပြီးပြောရမလဲဆိုတာအမေအတွက်အကြီးကျယ်ဆုံးပြဿနာပါပဲဘလို့မျက်လုံးမျိုးနဲ့ကြိုးဆိုရမယ်ဆိုတာအမေအတွက်အဖြေမထွက်ဘူးအတေးပေါင်းစုံနဲ့မင်းတို့အဖေကိုမျှော်နေတော့အမေတို့အိမ်ရှိကိုအပြာနုရောင်ချက်ပလက်ကားကြီးရောက်လာတယ်မင်းတို့အဖေကိုတွေ့ရင်အိမ်နရီမပြတ်အောင်ဂယုတစိုက်လေးကျင့်ထားတဲ့ကြားကလှုပ်လှုပ်ရှားရှားဖြစ်သွားတဲ့အမေပုံစံဟာဥကြီးမောင်စိန်ရဲ့ပထမလူနေရာရအောင်ကြိုးစားဖို့အခက်အခဲတွေအများကြီးရှိတယ်ဆိုတာမင်းတို့အဖေကိုစတွေ့ကလေးကတတိထားမိသွားတယ်ကားကားဖွင့်ပြီးဆင်းလာတဲ့မင်းဖေကိုကြည့်ရင်သူ့ရဲ့ယောက်ျားပီသားမှုစနစ်တကျတက်ရက်စွာဝတ်စားဆင်ရင်မှုကိုယူမဲ့မိန်းမတယောက်စီကိုပိုင်စိုးပိုင်နေလှမ်းလာရတဲ့မင်းဖေရဲ့ရှီလန်းတွေအောက်မှာအမေအာယုံကြီးပြပြဝိခေရတော့တာပဲတာကြီးအမေတို့အနေနဲ့ကြည်မြင်တိုင်းဘူဒာယုံနာကရက်ွက်แท้ကိုဒီလိုကားမျိုးဒီလိုအဆင်မြင့်တဲ့ပုံစံမျိုးနဲ့လူမျိုးတစ်ခါမှမလာဘူးဘူးလေကြည့်ကြတာပေါ့တရက်ကွက်လုံးအဲ့ဒီဖြစ်ရက်တွေဟာအမေလိုမိန်းမတယောက်ရဲ့အသိဉာဏ်အားလုံးကိုတင်ပိုက်ပြီးသားဖြစ်သွားစေတယ်တာကြီးမင်းဖေကိုမြင်ပေမဲ့ဘာစကားကိုမှမပြောပြအောင်အမေအာယုံတွေအားလုံးရက်ဆိုင်သွားတယ်အမေဟာဒီလိုလူကြီးနဲ့သူ့ရဲ့ဒုတိယအိမ်တော်ဘက်အဖြစ်ပေါင်းရတော့မှာပါလားအဲ့ဒီတုန်းကခုံခဲ့တဲ့ယင်ဟာအခုထိမရက်တော့ဘူးဒါပဲတာကြီးကြီးစားမပြောနဲ့ယောက်ျားတယောက်ကိုတည်တည်ချာချာမကြည့်ဘူးခဲ့တဲ့အမေလိုမိန်းမတယောက်ဟာမင်းအဖေလိုလူစားမျိုးနဲ့စက်တင်ဘာလ21ရက်နေ့အမေမွေးနေ့မှာအဲ့ဒီလိုနမိတ်အစ်စ်တွေနဲ့တွေ့ပြီးအိမ်အောင်ကြခဲ့ရတာပဲအိမ်အောင်ကြပြီးရင်မင်းအဖေကိုပြောမယ်လို့စိတ်ကူးထားတဲ့ဇကားတွေဟာမင်းအဖေကိုကြည့်နေရင်းနဲ့မပြောရတော့ဘူးဖြစ်ဖြစ်သွားတာအကြိမ်ကြိမ်ပါပဲတောင်းဆိုမှုတွေများတယ်ဆိုပြီးမင်းအဖေညှဉ်းညင်သွားမှာကိုကြောက်လို့မပြောပြခဲ့တာပါပြီးတော့မင်းဖေရဲ့မျက်နာပေါ်မှာစိတ်ပြက်ခြင်းစိတ်ညစ်ခြင်းဆိုတဲ့အမှုရာတွေမရှိစေခြင်းဘူးသူ့မျက်နာချောချောကြီးနဲ့မလိုက်လို့လေအမေကအဲ့ဒီလိုသဘောမျိုးတွေထားပေးပေမဲ့အမေနဲ့မင်းဖေဟာမရင်နှီးကြပါဘူးမိဘတွေပေးစားလို့လက်ခံလိုက်ရတဲ့သဘောမျိုးပဲဖြစ်နေတယ်မင်းဖေကအမေကိုတိတ်စကားမပြောဘူးမင်းတို့အဖေဘာမှမပြောပေမဲ့အမေကိုအိမ်အောင်ဘက်အဖြစ်တဘောတူလက်ခံပေါင်းသိနေတာပဲလေလို့စိတ်ထဲမှာဖြေလိုက်တယ်ပထမရီဒုတိယရီလည်းပြောမနေတော့ပါဘူးအမေနားမှာသူရှိနေတာပဲဆိုပြီးလူသာရှိတာစိတ်တွေမရဘူးဆိုတာတော့အမေနောက်မှသိတာလက်ထပ်ပြီးနောက်ကလေးတွေကြီးဇက်တိုက်မွေးနေရလို့ပထမနေရာကိစ္စတည်တည်ရှာရှာမပြောဖြစ်ခဲ့ပါဘူးတာရဲ့အမေတို့သားသမီး6ယောက်မွေးတယ်အကြီးနှစ်ယောက်ကဆုံးသွားတယ်အငယ်ဆုံးမှမွေးပြီးတော့မင်းအဖေအလောက်ကပင်စင်ယူတယ်သားသမီး6ယောက်နဲ့အမေတို့2ယောက်ဆိုတော့ပါဇက်ပေါက်အားလုံး10ပေါက်မင်းအဖေရဲ့အငိမ့်စားလာကနဲ့မလောက်တော့ဘူးအဲ့ဒီတော့ကုံသေးလန်းကသူ့ညမဝမ်ခွဲတစ်ယောက်ရဲ့တင်းမြင့်အေးကုမ္ပဏီမှာစရင်ကင်ဝင်လုပ်တယ်သားသမီး6ယောက်လုံးရဲ့ပညာသင်စရိတ်အဝတ်စားစရိတ်နေ့စဉ်စားစရိတ်အသုံးစရိတ်တွေကိုအလင့်မီအောင်ဖြည့်ရှင်းနေရတာနဲ့လင်မယားဘဝဟာဘာမှမသိဖြစ်ခဲ့ရတယ်ပြောသင့်တဲ့စကားတွေမပြောဖြစ်ခဲ့ဘူးရင်းရင်းနှီးနှီးမหนีခဲ့ရဘူးအမေဟာအဖေရဲ့ဒုတိယလူပဲဖြစ်နေသလားပထမလူနေရာရောက်ပြီလားဆိုတဲ့မေးခွန်းမျိုးတွေမေးခြင်းလျက်နဲ့မမေးဖြစ်ခဲ့ဘူးသားကြီးအဲ့ဒီလိုမင်းအဖေနဲ့အမေတို့မိသားစုစားဝတ်နေရေးပြေးလဲအောင်အဓိကထားပြီးလှုပ်ရှားနေတဲ့အချိန်မှာအမေတို့အဆင်မပြေဖြစ်တာကိုလာကြည့်တယ်ဆိုပြီးမင်းအဖေရဲ့ပထမအုပ်စုတွေအမေတို့အိမ်ကိုရောက်လာကြတယ်မင်းအဖေကလည်းမကန့်ကွက်ဘူး။ဘာဖြစ်လို့မကန့်ကွက်တာလဲဆိုတာဒီနေ့အထိအမေမသိဘူး။ပထမအုပ်စုတွေအမေတို့အိမ်ပေါ်တက်လာတဲ့အချိန်တွေမှာအမေရင်ထဲဘလို့ဖြစ်နေမလဲသာဝင်ကြည့်။ဒုတိယအိမ်အောင်ဘက်အဖြစ်နဲ့မင်းတို့အဖေဘေးနားမှာတရဝင်းရက်နေပြီမဲ့ပထမအုပ်စုရဲ့ထဲဝါမှုတွေကြောင့်အမေခြေထောက်တွေယိုင်နေတယ်။သူတို့တောက်ဖို့ဖြော်ပြီးတဲ့ကော်ဖီထဲမှာတကြားထည့်ဖို့မေ့ဘူးတဲ့။သူတို့ကိုပေးကန်ဒီလက်ထဲကဘန်းလုံးမကြသွားအောင်ထိမ့်သိမ့်နေရတဲ့အထိအိန္ဒြေတွေပြတ်ဖူးတယ်။သားသမီးတွေမခိုင်းရဘူး။အမေပဲအောက်ကျုံမယ်ဆိုတော့
အမေရင်ထဲဘာတွေဖြစ်နေမလဲဆိုတာမင်းဖေကတစ်ချက်မမေးဘူးမေးရကောင်းမှန်းမသိတာလားမမေးချင်တာလားမေးဖို့မလိုဘူးထင်ထားတာလားအမေမသိဘူးဒုတိယလူဒေါ်ချိုချိုနဲ့တရားဝင်အိမ်တော်ပြုပြီးတဲ့အချိန်မှာပထမလူဘက်ကအောက်စုဝင်နေအဲ့ဒီလိုဝင်ထွက်သွားလာခြင်းကိုခွင့်ပြုသင့်တယ်လို့ဒီဘက်ခေအယူအဆမျိုးနဲ့အမေကိုမတိုက်တွန်းပါနဲ့မဖြောင်းဖျားပါနဲ့ပထမအိမ်တော်ကလူတွေနဲ့ဒုတိယအိမ်တော်ကလူတွေဘာခံစားချက်မှမထားပဲရောရောနှောနှောဝင်ထွက်သွားလာတဲ့ယဉ်ကျေးမှုမျိုးအမေလက်မခံဘူးဘလို့နီးနေမှခွင့်မပြုနိုင်ဘူးအမေသဘောကပထမအိမ်တော်ပြတ်တဲ့ကိစ္စတွေဖျက်ခဲ့ပြီးပြီပဲဖျက်လိုက်တော့မဖျက်နိုင်ရင်တခြားတနေရာမှာသွားတွေ့ကြသူတို့သားသမီးကိစ္စတွေပြောချင်တဲ့လောက်ပြောဆိုကြဒီအိမ်ကိုတော့ပထမအိမ်တော်ကိစ္စတွေယူမလာနဲ့အမေကိုပဲပထမနေရာမှာထားဒီအချိန်မှာမင်းအဖေရဲ့ပထမလူကအမေပဲဖြစ်ရမယ်။ဒါပဲ။ဒီအချိန်မှာမင်းတို့အဖေကိုအမေပဲပိုင်တယ်။မင်းတို့အဖေနားမှာအမေပဲရှိရမယ်။ချီးတင်တယ်။ချီးနေခြင်းနဲ့။အဲ့ဒီလိုစကားမျိုးတွေကိုမနာလိုစိတ်အပြည့်ထည့်ပြီးလက်ရှိအိမ်တော်ဘက်မိန်းမတစ်ယောက်အနေနဲ့တရားဝင်ပြောခြင်းနဲ့။မင်းတို့အဖေနားကိုဘသူမှမလာရ၊မနေရ၊မကက်ရ၊မကြည့်ရ၊စကားမပြောရ၊မချစ်ရဒါပေမဲ့အဲ့ဒီစကားတွေမပြောဖြစ်ခဲ့ဘူးမင်းတို့အဖေမကြိုက်မှဆိုးလို့ညိုညင်မှဆိုးလို့မင်းတို့အဖေမျက်နှာချောချောကြီးပေါ်မှာစိတ်ဆိုးတဲ့အမူအရာတွေစိတ်ပြက်တဲ့အရေးအကြောင်းတွေမထင်စေချင်ဘူးမင်းတို့အဖေမျက်နှာနဲ့မလိုက်လို့မအောင်မြင်ဘူးသားရေအမေကဘာမှမပြောတော့မင်းတို့အဖေကဘာမှမသိဘူးအမေသဘောထားအမှန်ကိုမသိတော့ပထမအုပ်စုလာခြင်းကိုမင်းတို့အဖေကမတားတော့ဘူးမတားတော့ပထမအုပ်စုကတောက်လျှောက်လာနေတော့တာပဲဘေးမြင်မှာတော့အမေသဘောထားကြည့်တယ်တဲ့ဘယ်ကလာသဘောထားကြည့်နိုင်ပါလဲအမေရင်ထဲမှာမီးလောင်နေတာဟေ့သူတို့ရောက်လာပြီဆိုရင်လူသက်ရှင်နေတဲ့စိတ်ရိုင်းတွေအမေရင်ထဲရောက်ရောက်လာတယ်မင်းတို့အဖေပြောနေတာကိုမြင်ရပြန်တော့အမေရင်ထဲငြိမ်းချမ်းတယ်ဒီလိုစန့်ကျင်ဘက်ခံစားမှုတွေရင်ဘက်တစ်တာတဲ့ထည့်ပြီးတော့ခတ်သိမ်းထားခဲ့တာဒီနေ့အထိပါပဲအမေဘက်ကမင်းတို့အဖေကိုပေးဆက်ခဲ့တာတဘဝစာပဲတာကြီးမင်းတို့အဖေတမျက်နာတဲကိုကြည့်ခဲ့တဲ့အမေတိတက်မှုတွေနဲ့အတူမင်းတို့အဖေစီကပြန်ပေးမလားလို့ကြိတ်ပြီးမျှော်လင့်ခဲ့တာတွေဟာခုချိန်ထိဘာမှကိုပြန်မရခဲ့ပါဘူးပထမနေရာဆိုတာဘယ်နားမှာလဲမရဘူးဆိုတာကလည်းအမေမတောင်းခဲ့လို့ပါမတောင်းခဲ့တာကလည်းမတောင်းရဲလို့ပါမတောင်းရလို့ဆိုတာကလည်းတောင်းလို့မပေးဘူးဆိုရင်အမေမခံနိုင်ဘူးသားကြီးမင်းအဖေမျက်နှာကြည့်ပြီးသူပေးမှာပါလို့အမေဘက်ကတဖက်သက်လက်ခံထားလိုက်တာဟာအမေရတယ်လို့ပဲလို့ယူဆလိုက်ရပါတယ်ဒါနဲ့ပဲကျဉ်းနှက်ခဲ့ရတာပါသားကြီးဘလို့ပဲဖြစ်ဖြစ်မယားတယောက်အနေနဲ့ပွင့်ပွင့်လင်းလင်းပြောတင်နေဆိုပေမဲ့မင်းအဖေနားထောင်ပေးပါမလားလို့စိုးရိမ်ပြီးမပြောတာပါမင်းအဖေနားမထောင်ခြင်းတဲ့ဇကားတွေအမေပြောနေမိပါလားလို့စိတ်ထဲထင်မိရင်လေတသက်လုံးစိတ်မကောင်းဖြစ်နေတော့မှလေအဲ့ဒါကြောင့်မပြောတာလဲပါတယ်ပြောမှသိတာမျိုးကလည်းမင်းတို့ခစ်စကားနဲ့ပြောရရင်မမိုက်ပါဘူးဒီလောက်ချစ်ပြနေတာသိတော့ပေါ့မဟုတ်ဘူးလားခုတော့လေအမေကျေနပ်ပါတယ်သူအိတ်တဲ့အိယာပေါ်မှာသူ့ကိုပြောချင်တဲ့စကားတွေပြောနေတာသူ့ကိုပြောနေရတယ်လို့ပဲပေါ့အမေပြောချင်တာတွေတဲကပြောလို့ရတဲ့လောက်ပြောလိုက်ရတာကျေနပ်လို့ရပါပြီသူ့အိယာပေါ်မှာတက်ပြီးသူ့ဘေးမှာအိတ်နေရသလိုလုံမိတဲ့အမေကိုခွင့်လွှတ်ပေးဖို့မင်းတို့အဖေလာရင်ပြောလိုက်အဲ့ဒီနောက်ပိုင်းဘသူ့ကိုမှအမေစကားမပြောတော့ပါဘူးအမေကြည့်ရတာပေါ်ပါသွားပုံရပါတယ်အဖေနဲ့ပတ်သက်ပြီးအမေရင်ထဲမှာဘာမှမရှိတော့အောင်ရှင်းသွားလို့ဥစိန်မြောင်တိုက်တွန်းခဲ့တဲ့စိတ်လေးချင်းမှုတွေအမေလှုပ်လို့ရနေပြီလို့ကျွန်တော်ယူဆလိုက်ပါတယ်အမေကိုကြည့်ရတာလုံးဝငြိမ်သက်နေပါပြီ21ရက်ခွဲတန်းကတတိယအုပ်စု9ရက်ပြည့်တဲ့နေ့မှာအမေဆုံးပါတယ်1985ခုနှစ်စက်တင်ဘာလ21ရက်အမေအသက်69နှစ်ပြည့်တဲ့နေ့အမေမွေးနေ့မှာအမေဆုံးပါတယ်အမေဆုံးတော့ကျန်တော့တင်းချိုင်းတွေကအရေးကောင်းတဲ့တရက်ပင်အောက်မှာအမေခန္ဓာကိုယ်ကိုမြေမြုပ်ပြီးအုပ်ကူတစ်ခုလှုပ်ပေးလိုက်တယ်ကျွန်တော်ကအမေချစ်တဲ့လူဆိုတော့ကျွန်တော်သေရင်အမေနားမှာနေရအောင်ဆိုပြီးအမေအုပ်ကူဘေးကမြေခွက်တစ်ခွက်ကိုပါ55ကျပ်နဲ့ဝယ်ထားလိုက်တယ်။
ကျွန်တော်တည်ရင်အမေနားမှာပဲမြုပ်ပေးဖို့ပါတခါတည်းမှာထားခဲ့တယ်။ဒါပေမဲ့ကျွန်တော်မသိခင်ကျွန်တော်အဖေဆုံးသွားလို့ကျွန်တော်ဝယ်ထားတဲ့အမေဘီနာကမြေခွက်ကိုအဖေပဲပေးလိုက်ရတယ်။အမေအုတ်ကူနားမှာအမေရှိတဲ့အဖေကိုမြုပ်ပေးလိုက်တယ်။အဖေအုတ်ကူကိုလည်းအမေအုတ်ကူနဲ့စင်တူလေးလှုပ်ပေးလိုက်တယ်။ကဲအမေဂျီနတ်တော့အမေအသက်ရှင်စဉ်ကအဖေနားမှာစိတ်ချသလောက်မနေခဲ့ရတာတွေခုနေလို့ရသွားပြီ။အမေမလာစေခြင်းနဲ့အဖေရဲ့ပထမအုပ်စုဝင်တွေလည်းတယောက်မှမလာကြတော့ဘူးအဖေနားမှာအမေတယောက်ထဲအဖေကိုအမေပြောချင်တာတွေပြောပြီးတော့အဖေစီကမရခဲ့တဲ့အခွင့်အရေးတွေတောင်းပြီးတော့အဖေစီကလိုချင်ခဲ့တဲ့ပထမလူနေရာယူပြီးတော့ကြံတော်တင်ကြိုင်တဲ့ကအရေးကောင်းတဲ့တရက်ပင်အောင်မှာအဖြူရောင်စင်တူအုပ်ကူလေးနှစ်ခုဒုရီယာလူဒေါ်ချိုချိုအသက်69နှစ်1985ခုနှစ်စက်တင်ဘာလ22ရက်နေ့တွင်ကွယ်လွန်သည်ဦးဂျေမောင်စိန်အသက်78နှစ်1983ခုနှစ်ဇန်နဝါရီလ22ရက်နေ့တွင်ကွယ်လွန်သည်ခုတော့အဲ့ဒီအုတ်ဂူစင်တူလေးနှစ်ခုလုံးမရှိတော့ပါဘူးကျန်တော့တင်းချိုင်းကိုရွှေ့မယ်ကားဝယ်ရောင်းဌာနလုပ်မယ်တင်းချိုင်းတွေကအလောင်းတွေနဲ့အုတ်ဂူတွေအားလုံးကိုဆိုင်းရသူတွေကကို့အစီအစဉ်နဲ့ကိုရွှေ့ပေးပါတဲ့notice စာရောက်လာတယ်မိမိနဲ့အတူသွားပြီးအုတ်ကူနှစ်ခုကိုဖြိုးအရိုးတွေရသလောက်ကောက်မယ်ပေါ့ဒါပေမဲ့အမေဆုံးသွားတာက21နှစ်အဖေဆုံးတာက14နှစ်ဆိုတော့ဘလို့ပဲဂယုဆိုင်ပြီးကောက်ကောက်အရိုးသေးသေးလေးတွေကမြေကြီးတွေဖြစ်ကုန်တယ်ဦးကောင်းကောင်အရိုးနဲ့အရိုးအကြီးစားတွေကတို့ကဆိုပြီးထည့်ပေးလိုက်တဲ့မက်ဆေ20ပဲပြန်ရတယ်ရရရရဂယုတစ်ဆိုင်ကောက်လို့ရထားတဲ့အရိုးတွေကိုအစင်းသိမ့်ယူသွားတဲ့ပိတ်ဆအဖြူတဲ့ထက်အမေအဖေလို့မှတ်သားရေးပြီးအစားထိုးနေရပေးတဲ့တင်းချိုင်းအသက်စီရှိတက်မြောက်ကလာတင်းချိုင်းဝင်းတွေကတပေခွဲပတ်လေကြောကြောအကျယ်ဝန်းရှိတဲ့ကျင်းတဲ့ထက်ဒါပေမဲ့ကျင်းကကျင်းတော့ထဲ့လို့မရဘူးဦးကောင်းခွန်နဲ့တင်ပစုံယူပေါင်ယိုးတွေကကြီးနေတော့ဘလို့မှထဲ့လို့မရဘူးညီကလည်းဝင်စားပြုတ်နေပြီဆိုတော့စိတ်ချော့ပြီးထိုးထည့်လိုက်တာကျစိတ်တက်ထက်ခနဲ့ဖြစ်သွားတယ်ဒီလောက်ဂယုဆိုင်နေတဲ့ဂျားတွေကအမေနဲ့ကျွန်တော်တို့နှစ်ယောက်ရဲ့တန်ရောစဉ်လက်ကြံကျိုးတစ်ချောင်းပြက်တောက်သွားတဲ့အတန်ပါပဲစိတ်ကိုဖြေလိုက်တယ်အင်းလေနှစ်တွေလဲကြာခဲ့ပြီပဲဒါဟာအမေအယိုးစီကထပ်ဆင့်ရလိုက်တဲ့ခွင့်လွှတ်သီးခံစိတ်ပါပဲ1982 2019စာထပ်ဖြစ်စာရေးသူတယုတ်ဆောင်ကျော်ဟိန်